ပရိသတ်အားလုံးမင်္ဂလာပါရွှေမြည့် YouTube Channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့ကျွန်တော်တင်ဆက်ပေးမယ့်စာအုပ်လေးကတော့စာရေးဆရာရွှေမြင့်တနုပြောအများကြီးစာတွတ်ပြီးကျွန်ုပ်နဲ့အញ្ញံပြောက်ကုသိုလ်ဆိုတဲ့ဇလံတိုလေးကိုတင်ဆက်ပေးမှာဖြစ်ပါရစေ။စာအုပ်လေးကိုမင်းဆက်ခင်မှာကျွန်တော်တို့ရဲ့ YouTube Channel လေးကို Like and Subscribe လေးနှိပ်သွားပေးကြပါအောင်တောင်းဆိုချင်ပါရစေ။ Like and Subscribe တဲ့ပရိသတ်အားလုံးကိုကျေးဇူးတင်ပါရစေ။ကျွန်ုပ်တို့တောတူတောင်သားများကရိုးလို့အောင်လုံးသည်ဟုဆိုတော့မာမထင်ညကအိမ်မက်ဆိုမှတ်ကလေးရွာဦးဆရာတော်တန်အပြည့်အလွတ်လာ၍ရှောက်တင်ကြ၏ယခုလည်းရွာလယ်မှအဘချစ်တို့မိသားစုအိမ်မက်မကောင်း၍ရှောက်တင်ရန်ကျွန်ုပ်မှလိုက်လာခဲ့ကြချေ၏တကားချစ်ပါလားဆရာတော်အားဥချပြီးနောက်အဘချစ်ကဆရာတော်ဗျာညကအိမ်မက်မကောင်းလို့လန်လျှောက်တာပါဖေရခတ်တာပဲကွယ်အိမ်မက်ဆိုတာသွေးလေချောက်ကြလို့မှတ်ကြတာပါဘာမှစိတ်တယ်မထားရဘူးကွမြင်ရမမြင်ရတဲ့တတဝါတွေကိုအဲ့ရဝင်ကနီးမြစ်တာပိုးဟိမှန်ပါဗျာအခုဟာကမိသားစု၃ယောက်စလုံးအိမ်မက်ပဲဂျိုင်းတူမတ်ကြတာပါဖေတော်တော်ကိုထူးကြလို့ပါတပည့်တော်ကလည်းအိမ်မက်တွေကိုစိတ်ထဲတိတ်မထားလာပါဘူးဖေဒကာမကြီးကတော့စိုးရိမ်နေလို့ပါဖေအိမ်မက်ကဒီလိုပါဗျာတားငယ်မောင်နိုင်ကမြို့မှာအလုလုတာလေအိမ်မက်ထဲမှာမိမတယောက်ကသူ့ကိုရန်လာတွေ့တယ်တဲ့နောက်ပြီးအဲ့ဒီမိမကပြုတ်သွားလိုက်တာတောဝက်ကတားငယ်ဘိုက်ကိုဝင်ပြီးပတ်လိုက်တာနေရာမှာတင်ပွဲချင်းပြီးသေရောတဲ့မမဗျာတပည့်တော်မတ်တဲ့အိမ်မက်ကလည်းအဖေ့လိုပဲတပုံစံနဲ့ပါဗျာညီလေးအတွက်စွရင်လိုပါဗျာညီလေးသားလေးအော်ထူးတော့ထူးဆန်းလာပါတယ်တိုက်ဆိုင်မှုပြောရအောင်လဲသုံးယောက်လုံးအတိုင်းသုံးယောက်လုံးကဒီအတိုင်းပဲမှန်ပါဗျာအရှင်ဗျာဒီအိမ်မက်ကတဘောကဘလို့ရှိပါသလဲဗျာအိမ်မက်ထဲကအတိုင်းဖြစ်နေမှာလားဗျာတကသားကမြို့ပေါ်မှာဘဲကတော့ကလာပြီးပတ်မှာလဲသုံးယောက်လုံးတိုက်ဆိုင်တာကနင်တို့သားမှာအညံ့ရှိသလိုနင်တို့မှာလဲအညံ့တွေရှိလို့မှတ်တာကုဋ္ဌီတွေဆေးကြောတန့်ရှင်ပြီးတော့ကုသိုလ်ယူကြကြသွားတော့ဩသူတို့ခင်ဗျာသားအတွက်တော့ကဖြစ်လို့လာခဲ့တာဆရာတော်ကကုတီတွေဆေးကင်တယ်ဒါလဲကုတို့ရတာပဲလေအញ្ញံပြတ်အောင်ပေါ့ဥပချစ်တို့ဟာဆရာတော်တန်းလိုက်ပို့ပြီးခုနှစ်ရက်ခန့်အကြာတော့ပြစ်ထွက်ရန်ဟာဥပချစ်ရဲ့သားငယ်မြို့မှာအလုလုတာလေအခုတီထောင်စုပေါက်တယ်တဲ့ဗျညကရွာကသူ့ဖေစီဖုံးဆက်တယ်လေပျော်လို့ဗျာပျော်လို့ပျော်မှာပေါ့တီထောင်စုဆိုတော့နဲ့သလားငါတို့ဆိုရင်ဒီတသက်တော့ဇိမ်ပဲကျွန်ုပ်လည်းထိုသတင်းကြားရ၍အဘချစ်ထံကိုရောက်လာခဲ့ကြသည်ကျွန်ုပ်ကြားသောအိမ်မက်နှင့်ယခုကြားသည့်သတင်းကဗျောင်းပြန်ဖြစ်နေတော့၏ဥတုပ္ပီ၏ကျွန်ုပ်လည်းလာမလို့ကျုပ်လည်းအိမ်မက်တော့ဆိုးရိမ်နေတာဆရာတော်မိတ်ကြားသလိုကုဋေတွေဆေးပြီးတော့အားလုံးအညံ့တွေပျောက်သွားပြီးသားလည်းတေကံမရောက်ပဲနဲ့အခုလိုတိန်းဒီစုကြီးပေါက်တာကုဋေဆေးတဲ့အကျိုးပေါ့ဟုတ်ပါဗျာအညံ့တွေပြောက်ဩဆရာတော်တန်ဃာတော်တို့ရဲ့ကုဋေတွေဆေးရမယ်ဒါမှအညံ့ပြောက်မှာကုတူလဲရအညံ့ပြောက်ထီပေါ့ဟဲဟဲဟဲကျွန်ုပ်လဲအဘချစ်အားဝမ်းသာကြောင်ပြောဆိုကရွာလဲလမ်းမတို့ထွက်လာကိုဖုတ်ပြည့်တို့အုပ်စုအပြင်ရွာဤဘေးဒင်းဆရာကြီးဥဆိုးဝေထက်လဲပါလာကြည့်ဟာဥတုပ္ပီရေကျုပ်တို့နဲ့လိုက်ခဲ့အောင်ဗျဘယ်ကိုလိုက်ရမှာလဲအမ်ပါဆရာတို့ရဲ့ရွာဦးဆရာတော်ကျောင်းမှာတန်ဃာတော်တွေရဲ့ကုဋေတွေကိုဆေးပေးတာကံပွင့်ကံမြင့်တယ်ဗျအဲ့ဒါသွားဆေးကြမလို့တက်တက်ခမားတို့လည်းတားအောင်မြင်မြရတာပေါ့ထို့တဲ့င်တရောင်လုံးပြန့်နေသည်မှာကျိန်းနေပဲဘိုက်ကလေးပင်ကိုဖိုးမြလဲပေါ်တက်နေချေပြီကဲဆရာတို့စဉ်းစားမနေနဲ့ဘာပဲဖြစ်ဖြစ်ကုတို့လဲရမိမလဲရဟာမှားကုန်ပြီထီလဲပေါက်ပေါ့ဘိုက်ကလေးကတော့ဒါမျိုးကြတော့တက်တယ်နော်ဦးလေးဖိုးမြကလည်းဗျာလူကန်ဆိုတာကဘယ်ပြောနိုင်ပါမလဲအခုဆရာတော်ကအညံ့တွေကံပွင့်တော့အောင်လှုပ်ပြလိုက်တယ်မဟုတ်လားကဲပါငင်းမနေနဲ့တော့ဘာပဲဖြစ်ဖြစ်ဆရာတော်ဖျားရဲ့အကြောင်းရဲ့တန်ခါတော်တွေသုံးတဲ့ကုရီတွေကိုနှစ်သိက်ကူးပြီးတဲ့အခါအခုလိုအချိန်ကာလမှာလှုပ်ပြရတာဘလောက်ကုတို့ရလဲဗျာကဲကျုပ်အဖေကံစိုးကံနှိပ်တွေပြင်သူ့ရဲ့ဘေးရင်ဟောကန့်လေမဖြစ်ရှာတော့ဘူးသူကိုယ်တိုင်ပြောတယ်ဆရာတော်မိတ်ကြတာမှန်တယ်အဲ့ဒါအញ្ញံပြောက်ဖို့လိုက်ခဲ့တာပဲညံ့နေတဲ့ပုံပဲကျွန်ုပ်တို့လည်းစကားတပြောပြောပြောနဲ့ရွာဦးเจ้าကိုလာခဲ့ချေရမမျော်လင့်ပဲ
ဆရာတော်ကြောက်လာသည်ကိုမြင်၍လှဲကိုရက်ကဥခတ်ရတော်သည်ဆရာတော်ဗျာဘယ်ကြောက်မလို့လဲဗျာဆရာတော်မှာကျွန်ုပ်တို့ကိုကြည့်ပြီးတကားတော့လူတွေလူတွေဘလောက်ရဲစရာကောင်းတယ်လဲဆိုတော့ဆရာတော်အခုသိမြင်ရပြီကွယ်ဘာဖြစ်လို့လဲဗျာဘာဖြစ်ရမလဲကွယ်ဖုန်းကြီးရဲ့ကုဋေကိုဆေးကြောင်းရင်အញ្ញံပြောက်ပြီးထီပေါက်တယ်ဆိုပြီးရွာထဲကလူတွေကလာပြီးအလူအယံဝိုင်းဆေးကြတာတယောက်ပြီးတယောက်ဆေးနေကြတာပွဲတော်ကြနေတာပါပဲကွယ်ဆရာတော်ဖျားကဟန့်တားမယ်ဆိုရင်သူတို့စိတ်မကောင်းဖြစ်ကြတော့မယ်သူတို့စိတ်မကောင်းဖြစ်ရင်ဆရာတော်လည်းစိတ်မချမ်းမြေ့စရာဖြစ်ရမယ်ကွယ်အခုကုဋေလေးတောင်မှငโกထဲကရိုင်နေရဲ့အခုတကားတွေဝုန်းကနေတိုင်းကနေချာကုဋေလေးဘယ်ချိန်ပြိုမလဲမသိဘူးဒါကြောင့်သူတို့စိတ်ချမ်းသာအောင်ဆိုပြီးတော့ထွက်လာခဲ့တာကုန်းမောင်ရွာကဆရာတော်တပည့်ကြောင့်မှခိတ္တဒင်းနေတော့မယ်ကုဋေမတက်ရတဲ့ဒုက္ခလည်းလွတ်ပေါ်ကွယ်ရသူရသားတွေစိတ်ချမ်းသာတော့လောက်ကြပါစေ။ကျမ်းမာကြပါစေ။တော်ပြီ။ခမန်းမပေါ်နဲ့တော့ကုသင်တက်ရှင်ပေးတာစေတနာတန်တန်မှမဟုတ်ပဲ။ဒီတော့ကြုတ်ကိုယ်တိုင်ဇကြီးကိုတော့ပြောပြီးတော့ကုလူဆွေးတဲ့အလုပ်ကိုအခုရက်ခိုင်းလိုက်မယ်ဒါပဲ။ဆရာတော်ပြောသွားတာရေစရာကောင်းလိုက်တာနော်။ဘာဗျ။ဆရာတော်ကိုလှောင်နေပေါ့လား။ဟုတ်လားကုတပီ။ကြုတ်ကဒီသဘောပြောတာမဟုတ်ပါဘူးဗျာ။ရွာကလူတွေတဲတဲလို့ဖြစ်နေတာ။ဆရာတော်ရဲ့ကုဒီကိုဆေးကျင်ကြတာမောဟတွေလောဘတွေ ਨੇ ဗျ။ဘာပြောတယ်လဲ။ကျုပ်တို့ကိုလောဘမောဟဟုတ်လား။ကျွန်ုပ်လည်းတောပြစ်ထွက်ရန်ကိစ္စကိုခဏထားပြီးတကြီးအိမ်ကိုထွက်ခဲ့ချီတော်ဤ။ဟာဘာတွေဖြစ်လာလားတုံးအလန့်တရားနဲ့။တကြီးတကြီးရဲ့တကြီး။ကျွန်ုပ်မှာဥမချစ်တို့ကိစ္စမှာစာ၍ဖြစ်ကြောင်းကုန်စင်အောင်ပြောဆိုရချီတော်သည်။အော်ကျုပ်လည်းမနှက်ကသတင်းတတ်တန့်တော့ကြားမိတယ်။ဆရာတော်ကုရီတန့်ရှင်ရေလောက်တာကုတို့လို့ပဲထင်မိတာ။လက်ဆက်တတော့ဒီလိုကိုဆရာတော်ခမတရွာကိုပြောင်းပြေးသွားပြီစိတ်မကောင်းလိုက်တာနော်တကြီးမြ мян ပိတ်နော်ကုရီပြို့လိုက်မယ်အင်းပါကျုပ်ပဲသွားလိုက်မယ်တကြီးအမိတ်ကြောင့်ရွာဦးဆရာတော်ဤကုရီကိုမိသူမှတန့်ရှင်းရင်မလောက်ရတော့ကြီးဆရာတော်ကိုလည်းရွာတို့ပြန်ကြွရန်တကြီးကိုယ်တိုင်ကုန်းမောင်ရွာကိုလှဲပြစ်လိုက်ပင့်ချီတော်သည်ဒီလိုဆိုတော့လေတကြီးကတော့တော်ပေသားပဲဘာကွာမကြမီရွာဦးဆရာတော်ပြန်ကြွလာခဲ့သည်တနေ့ညတရင်တို့ချိန်တိုင်းမသိမြင်ချွေးသည်ချွေးပေါက်များကြကကျွန်ုပ်အားနှိုးချည်၏ကုတ္တပီရေအိမ်မက်ဆိုကြီးမှတ်တယ်တော့ရှင်ရှင်လေးအိမ်မက်ထဲမှာမွေအကိုက်ခံရတယ်တော်ဝတ်တိုက်ခိုက်တာလည်းခံရတယ်နေပါဦးနေဟာကလည်းကောင်းအိမ်မက်ကကြံသေးတယ်တောဆင်ရိုင်းအုပ်ကတက်နေတာလည်းခံရသေးတယ်တော့ကျုပ်တော့ပြင်းဒီအိမ်မက်ကိုမတ်ရတာဝမ်းသာလိုက်တယ်တော့ဒီလောက်ဆိုတော့အိမ်မက်ကိုသိမြင်ရဲ့မဟုတ်ပါဘူးလေဒါကောင်းတော့ဥပချင်းအငယ်ကောင်လေတိမ့်စုပေါက်တာဒီလိုဆိုတဲ့အိမ်မက်ပဲရှင်သိသားနဲ့မသိမြင်စကားကြောင့်ကျွန်ုပ်ခေါင်းကမန်ကြီးတော့ရရှိသည်ဘာလဲအိမ်မက်ဆိုပြီးတော့ရွာဦးဆရာတော်ရဲ့ကုရီကိုတွားပြီးတန့်ရှင်းရေလို့အញ្ញံပြအောင်လုပ်ပြီးတော့ထီတော့ဟုတ်လားဒါပေါ့ဒါပဲဆရာတော်ကုရီမှာတန့်ရှင်းရေလို့မဖြစ်တော့ဘူးဒီတော့စဉ်းစားစမ်းမသိမြင်ကအတန်ကြာစဉ်းစားပြီးနောက်ရွာမြောက်ဘက်ကလေတောင်ကုန်းလေးပေါက်နေတဲ့ဇီးဒီရှိတယ်အဲ့ဒီကိုသွားပြီးတော့ဖျားဇီးဒီကိုတန့်ရှင်းရင်လို့အညံ့တွေပြောက်ပြီးမှမနှက်ပြန်မြိုင်တော်မြုပ်တက်ပြီးတော့ထီထိုးကျွန်ုပ်မှလောဘကြီးလူသားမဟုတ်တော့ဥပချစ်ကြီးသားကဲ့သို့လဲထီပေါက်ချင်ဤကျွန်ုပ်မှမသိမြင်စကားကိုခေါင်းညိတ်ရချီတော်သည်ငါလဲလောကီသားပြီမို့နောက်တနေ့ရောင်မြောက်ပစီပေါ့စီဒီကိုဖျားသန့်ရှင်ကြီးလောက်ရင်ထွက်လာခဲ့ကြတော့သည်ထိုးစီဒီကလူရောက်ပေါက်နေကထုံးမင်ကပင်မှန်အောင်မကတ်နိုင်ကြီးကျွန်ုပ်မှာဖျားနှိရှိရေးတွင်းမှာရေးကိုခတ်၍ဖျားစီဒီတစ်ခုလုံးပြောင်းအောင်သန့်ရှင်ကြီးလောက်ရတော့သည်ထုံးမင်ကဖွေးနေတာပဲဒါပေမဲ့သန့်ရှင်ကြီးတော့ပြောင်းအောင်လောက်ရမှာပဲကျွန်ုပ်မှာသန့်ရှင်ကြီးလောက်ပြီးဖျားတောင်းဖျားကိုဆုတောင်းပြီးရွာကိုပြန်ခဲ့ချီတော်သည်အညံ့တွေပြောက်ပါစေမသိမြင်ရေနင်ပြောတဲ့အတိုင်းတော့လုပ်ခဲ့ပြီးပြီမနှက်ဖြန်မြိုင်သာမျိုးတက်ပြီးတော့ထီထိုးမယ်ဟေ့နောက်နေ့နနတကြီးခေါ်ကိုင်းရေတကြီးအိမ်ကိုရောက်တော့အခါဇေဒီဖျားလူကြီးဥတ္တမိုကရှစ်ခေါက်ကျော်မျက်နှာပြည့်တွေ့လိုက်ရသည်တကြီးတရခံကတော့သူပဲဖျားကိုဖြတ်လို့ဖြတ်စီလှုပ်သွားတာသူပါပဲဘာပြောတယ်ကျွန်တော်ဖျားကိုဘာလုပ်လို့လဲဖျားကိုတန့်စီရေလုပ်ပေးတာဗျကျွန်ုပ်ကစေတနာတသက်နဲ့လုပ်ပေးတဲ့လူကိုရှာကြည့်စမ်းခ
Kamiaro gobagari, Panakamia tashi lulule, Ame, Jizan, Dazan, Nina Yodariga, Lazan Dianima, Pasan Lady Subido, Tonding Akarada, Machadevu, Kamiaga ku yinet watch sedo, Pia, Dilula, Howde, Tayaga, Tony Biabi, a yen diamond, Menya gomi, Kamia pig, Udobi, Kamia piga, Jidobi, Pelo Piazi loaded, tight down. Geno, Lila Susamu Mashibe. Madimia Zagago, Lina Kayu, Yaku, take don't be Napatoya Chido di. Tinor tinde, Toming Anduka, a tepala, lu, dine, gamagomba la. Yakulo, Mogon Sanguka la, Genodo, Shudisin Chow Nai, Napandu, a lone boje e. Hey, Nakuji, Napadu go pare, he. Genoga, ye mosum ho ye, Napani do miago ji ye. Aja la dole, Genoga, mapanda ji, Bago mobe, mabida. Genoma, Napandu miatama, Zeno tata dane, Nawe and the Yoshi ni dai. Tami dongago, Lilla says that Chazaya the Ayadabe, Lonzo Gomi mola. Dane, Shudis in Chando, Nawe and Tola geji. Jama, Napandu mia alo, Jirem Sinjabe, Gomo nai, Susu Susune, Jenny jai. Hey. Meno ngama panja bula qua. Shuarema pai the macozoga. Comatula. The jibas yet to near puega. Ngama panja bulo tani lo. Eh? Tichanga throw by nechang agua. Matibu. The jee may lure up your away. Genoma, tweet watch ye. The jiga baja di may go to yale. Genoble, chow me na yenny do. The jee do sambu tango shout what of thee. Hey sambu. Tima ngama panja bulo. The jiga baja may to la le. Kaisa shilu bobia. Pakaisa le. Kaisa shi in le. A chojong no pionina bo qua. Matibubia. The ji may be. Jire semido panye dushi. Panja zan. Sampioga. Wayendo jiga yi. Luma lone chee. Napandu miaga. Wine loading. Sampio tibo yare. Tin la he. Ke. Alo bianja. Sampioga. Napanla jadu miago. Mondo jee. Amyazuma, Pitana, Matachin, you, is the pianoja di Luwa Wali Dabia, Dilo Lodan Kane Yemalue Wum. Genoga, Sampiogo, Doda Totalo, the Gigole, Doda Toji, Dikaza, D. Damashibu, the Gizigo, a Jojan Bomiame, a Jojan Kano, you know, Lakame, Makailo, you know, Nana Muga, Yongo Dime. Genole, Pibiosozo, the Gibazi Indo Tona Gajido di Genomina Tomo Nidibi. Nano Lana Miaga, Gadibia, Laji Jai, Dreamer, Pauque Navy. The G Angle, Geno, Doji Moji, Winta Dodi. The G. A Tanya Codole, Indema, Bada Mama Jaya. Kanajama, the Gigoro, Doshi in Tola Jai. O Utobiwala. The Gigoro, the Gio. O Nayashibi, Gomo Yaga, Tudu Dia Tonguana Netuanida. Ah, Tasso in San Pugo, Pama Malokaimu. Pago Lokayama de. The G main a shooting in Jomemang, all up under the river, Mapaya Bude, Alo Mount Onida. Ha! Dilo the Giga, Mabio Babu. Da Sanjo Tata Loda by Pime. The Gondiga, the G do so video Yama Bojanida. Dida Polo Loyam let the Gigaro. Ada Udovi a coot of yaw. The G T may metobu. The G be a lion time a loop your light. Ho ho! ကျွန်ုပ်လည်းတွေ့ကြသူတာပေါ့စံဖြိုးရဟုကျုံဝါကချောင်းဘတ်တို့လင်းမြန်စွာပြေးသွားချေ၏ချောင်းကိုရောက်တော့စံဖြိုးတို့တစ်တိုက်ကချောင်းကိုပိတ်၍ပိုက်ကုန်များဖြင့်ငါးများကိုအကြီးကျယ်ဖမ်းနေကြတော့၏စံဖြိုးမိတ္တတော်အကြံပတ်ဆက်တကောင်တွေ့ကြသေးတာပေါ့ကျွန်ုပ်စိတ်ထဲ၌ကျုံဝါနေတော့လေဒီကောင်စံဖြိုးတို့တစ်တိုက်ကိုဘယ်လိုရှင်းနိုင်မလဲကျွန်ုပ်ကတယောက်စံဖြိုးတို့ကကျွန်ုပ်ကိုမမြ
ဟုတ်ဗျာတကြီးမိတ်လည်းမဟုတ်ပဲနဲ့မခံချင်းစရာဗျာအေးအဲ့ဒါပဲဒီကောင်ဒီငါးတွေကိုမြိုင်းသားကိုတင်ရောက်လိုက်မယ်ဒီကောင်ကငွေရဖို့ဆိုရင်ဘာမဆိုလောက်တဲ့ကောင်ကဲဥတ္တပီတကြီးကလည်းကုန်းမောင်ရောက်ကိုတွားနေတယ်ဆိုတော့ဘယ်လိုလုပ်ကြမလဲဒီအတွက်တော့စိတ်မပူနဲ့ကြောက်ရှင်းမယ်ကြောက်နေလိုက်ခဲ့ကျွန်ုပ်ကငါးဖန်းသူများကိုစုဝေးရေးချောင်းဘက်ကိုထွက်လာခဲ့သည်စံဖြိုးတို့လူစုကကျွန်ုပ်တို့အုပ်စုကိုမြင်တော်လဲဂရုမစိုက်ဟန်ပြသည်သင်လာပြီ
ကျွန်ုပ်လည်းစံပြိုးရှိကိုထွက်ပြီးဒီမှာစံပြိုးမင်းကတကြီးမိတ်နဲ့လှုပ်ရဆိုတာမဖြစ်နိုင်ဘူးဘာမဖြစ်နိုင်ရမှာလဲကဲဒါဆိုအခုတကြီးတကြီးပါစီကောင်းမွန်ရွာကနေပြန်ရောက်နေပြီငါသွားပြောပြီးပြီအခုတကြီးလာနေပြီမင်းဘာပြောချင်တယ်လဲပြောစမ်းကျွန်ုပ်စကားကြောင့်စံပြိုးအတော်လန့်သွားချေဟိသူ့လူများကိုအလုပ်သိမ်းခိုင်းလိုက်ပြီကဲကဲကဲကျုပ်တို့သွားမယ်စံပြိုးဒီကြလုံးထဲပြောပြီးငါများကိုယူပြ
လင်္ကာမချောဆိုတာတဲမှန်ပါလားကျွန်ုပ်တို့ကြည်လက်နေသူများဖို့စကားပြောနေပြီရဲ့မကြွယ်ဝတော့လဲခိုင်းတိုင်းစကားများကရပ်သားမြောက်လာချေဤကျွန်ုပ်တို့ကြုံတိုင်းရွာသားများဖို့ဥပမာတစ်ခုမရှိရင်စကားမပြောတတ်တဲ့ကဲသူဖြစ်ချေဤပညာရှိတွေပေါ်တယ်ပေါ့ဗျာဥပမာရင်းနှီးဦးဆူပြီးလာဟိတော်ကြည့်စမ်းမအောင်ဟူသောစကားကိုရိုးရိုးလေးပြောရင်ဖြစ်တော်လဲကျွန်ုပ်တို့ကြုံတိုင်းရွာသားများကဟဲ့ရင်းနှီးဦးကငရဲပြည်ကစီဦးလိုဖြစ်နေပြီတွားကြည့်အောင်ဟုတ်ကဲ့ကျွန်ုပ်ပင်ကြုံတိုင်းသားစစ်စစ်ဖြစ်၍ဥပမာတစ်ခုမပါလင်မပြောတတ်တော့ကြီးဘိုက်ကလေးမင်းစပင်ကလည်းငှက်တိုက်ဖြစ်နေပြီခေါင်းဖိအောင်ဘလိုင်းကြီးပါလားဟာဆရာတွက်ကလည်းကျွန်တော်စပင်ကဘီလက်မြေဖြော်ပြီးတော့ပုံလောင်းထားတဲ့စပင်ပါဗျဘီးမလိုပါဘူးသာဆိုရင်မင်းလုံးကြီးလည်းလဲအောင်စီဒီမရဲ့လက်နှီးစုပ်ဖြစ်နေပြီဆရာတုတ်ကကျွန်တော်သာပြောနေတာဆရာတုတ်အင်ကြီးကလည်းဖုန်ကြီးကြောင်းကခုတ်ဖုန်ကြီးကြောင်းကခြေတုတ်ခုန်လို့ဖြစ်နေပြီကျွန်ုပ်နဲ့ဘိုက်ကလေးမှာအဝတ်အစားများလဲလဲဝတ်ဆင်ကဥမအေးတို့အလှတို့ဖွင့်လာခဲ့ချေတော့သည်အလှမနက်ဘက်ကိုရောက်တော့ဥမအေးကစီးကြိုလေသည်ဗျို့ဥတို့ပြတို့တမိရောက်ပါမသိမြင်ပါမလာဘူးလားမပါဘူးဗျာကျွန်ုပ်တို့လည်းမန္တပ်ကိုဝင်ရောက်စားကြည့်ကျွန်ုပ်ရှိနိုင်စားနေတော့မိမကြီးမှအားပါရရစား၏ထို့နောက်ဝတ်တဟင်အဖြူတွေချက်သားစီကိုပြောလိုက်ပုံမှာဝတ်တဟင်ကစားလို့ကောင်းပါတယ်တယုံမပေါင်ကြီးဖြစ်နေတာတခုပဲလိုက်ပွဲဟေးဟင်းကြိုကတော့ကိုသားကြီးနွားချံကနွားလို့ပဲဟင်းကြိုအရင်များချင်းကိုပြောချင်းပြည့်၏ဘိုက်ကလေးကလည်းအားကြမကန်းငပိချက်ကတော့ဗျာစားအိုးတဲ့ဂျွန်းလို့ကြသလိုပါပဲဗျာစာဦးတဲ့ဘဲကမလဲဟေးငံပြားကြီးစလုံးတဲ့ခေါင်းဆိုင်ထားသလိုပါပဲအေးငပိကြောင့်ငန်းချင်းကိုစာပွဲနေချင်းဖြစ်၏ဤကဲ့သို့သူများတရာလိုကြည့်တော့အလှထမင်းနဲ့ဟင်းကိုအာမနာနံပြောဆိုပြီးနောက်အချိုပွဲဝိုင်းသို့ကူးခဲ့ကြ၏လာပြုတ်တပီအချိုပွဲကလက်ဖက်ရည်နဲ့မြန်မာမုတ်ကိုင်းရဲတစ်ခုရင်းနှွေးကြံတဝိုင်းဆေးဆွေကြီးစနေမကင်းကလည်းတို့ကြုံတိုင်းရွာလမ်းမလိုပဲဟိုတစ်ဖက်ဒီတစ်ဖက်နဲ့ရွှေကြည်မုတ်တုံးကိုကုံအောင်မစားပဲဟိုလူတစ်ဖက်ဒီလူတစ်ဖက်နှိုက်စားထားခြင်းကိုပြောခြင်းဖြစ်၏။"အိုးရေခဲတောင်ကရေများထက်တာသလားမသိဘူး။ရေနှွေးချမ်းကလည်းအေးစက်နေတာပဲ။ရေနှွေးချမ်းမပူခြင်းကိုပြောခြင်းဖြစ်သည်။ကြည်စမ်းလက်ဖက်လေးကလည်းသေးလိုက်တာချွတ်ချီကြောင့်ကောက်စားနေရသလိုပဲ။လက်ဖက်အသားသေးခြင်းကိုဆိုလိုခြင်းဖြစ်၏။ကျွန်ုပ်တို့စားပြီးတော့ပြီးနောက်အလူရှင်ကိုနှုတ်ဆက်ပြီးပြန်ခဲ့ကြတော်သည်။အဆင်ပြေရဲ့လား။"ပြေဆုံးပါတယ်ဆရာတို့မနက်စာတော့ပြီပြီဒီနေ့အမဲမလိုက်ဘူးဆိုတော့ကျွန်တော်စောကြီးတို့အိမ်ဘက်သွားလိုက်အောင်မယ်ဒီကာလနဂါးကအဲ့ရကနိုးသေးရလားမသိဘူးဘိုက်ကလေးထွက်သွားတော့ကျွန်ုပ်လည်းအမဲလိုက်စရာမရှိ၍ပြင်းပြင်းရှိသည်နဲ့ကိုစိန်တို့ဆန်သားဆိုင်ဘက်ကိုထွက်ခဲ့ကြတော့သည်လမ်းကြောင်းတော့ပြောင်းပြီးဆန်သားဆိုင်နဲ့လူဆုံလာသည်ဥတုပိကြီးပေခဲအောင်မယ်ဥတုပိကြီးအကြောင်းပြောနေတာဟုတ်လားကျွန်ုပ်လည်းဆန်သားဆိုင်လေးရှိရှိခုံတန်းလေး၌ဝင်ထိုင်လိုက်ပြီးအကျန်းတစ်ခွငှဲ့တော့ချည်ကလုအကျန်းအိုးမှမကုံသေးချည်ခင်မောင်တယောက်ဆန်ငယ်ပြေပောက်ချလာပြီးဆရာတွေ့ရေအလှမဟင်းစားပြက်နေပြီးတော်ကြာကို့သားကိုစီးလှီးစားနေရင်ဒုက္ခဘလို့လုံးမှလဲအဲ့ဒါအတီးချံကဝတ်သားဝဲတာလဲမရဘူးဝတ်တွေကငဲအခုမှမူဂျိုတက်ကြတော့ဆရာတို့ဘယ်မှာရမယ်ထင်လဲဒါဆိုလဲတက်ကတော့တက်ပြီးဘွဲတော်ရနေတဲ့တင်အောင်ဝတ်တကောင်ရှိတယ်သွားဆွဲပေါ့ဟုတ်တယ်ဒီဝတ်ကဘွဲလွန်ဒီဆက်တက်မိရင်အသားတွေမာပြီးတော့စားကောင်းမှာမဟုတ်တော့ဘူးနေအောင်ဗျဟုတ်ပြီဟုတ်ပြီတင်အောင်ကမြန်သားရတက်သွားတယ်အိုးသူ့ဖေရှိတာပဲရောင်းမယ်လို့တော့ငါ့ကိုပြောထားတာအလှရှင်ဥမာရီတူခင်မောင်ကဆန်ငယ်ပြက်ထွက်ခွာသွားချေရောက်ဤကျွန်ုပ်တို့ရွာအလှကအစားအသောက်ကတော့ကြောက်စရာကောင်းလာချေဤမြုပ်ကဲ့သို့အလှစားမဟုတ်ပဲနဲ့အဝစားကျွေးနိုင်ရင်အပြက်ကျွေးမကျွေးနိုင်ရင်လည်းအရှင်းမကျွေးနဲ့ရွာအလှနိုင်ဝတ်သားကျွေးသည်ဆိုသည်မှာတုံတုံတုံကျွေးနိုင်သည်မဟုတ်တချို့ဝတ်သားဟင်းနဲ့ကျွေးရင်
ဝါရှင်၄၅၀ကောင်ကိုအစင်သည့်ခြံလောင်ရ၏မိုးပြဲတဲ့ကြီးပြင်ရင်းနှီးဦးကြီးကိုအစင်သည့်တင်ထားရကြ၏ဒေဦးကတော့ပွက်နေပြီအခုလဲခြံလောင်သောဝက်ကုံသွား၍ဝက်ဝဲထွက်ရခြင်းဖြစ်ကြ၏ကျွန်ုပ်လဲရောက်တရရစကားဆက်မိပြောဆိုပြီးနောက်အိမ်ကိုပြန်ခဲ့တော်၏နောက်တနေ့မှနာတင်းအောင်တယောက်ဒေါသတကြီးကျွန်ုပ်အိမ်ကိုရောက်ရှိလာကြတော်၏ဥတ္တပီဥတ္တပီခမားကကြောက်ဝက်ရောက်မယ်လို့ခင်မောင်ကိုပြောလိုက်တယ်ဆိုအေးလေမင်းမငါ့ကိုပြောထားတာခမားတို့တော်တော်ရက်စက်တဲ့လူတွေဒီဝက်မကကြောက်မိမခင်နုသေးလို့ဝင်စားတဲ့ဝါပြမောက်နာမမေဝက်ဖြစ်ပြရစေကြောက်ကိုညတိုင်းအိမ်မက်ပေးတယ်ရှင်နဲ့အနေနီးရအောင်ဒီအိမ်မဝက်မဘွားကပြန်ဝင်စားတာတဲ့အခုတော့ခမားတို့လောက်တော့အလှမကြုံမိမှာအဲဝမတစားစီဖြစ်ပြီးတော့တရော်လုံးပိုက်တယ်ရောက်သွားပြီးခမားတို့ကိုတကြီးနဲ့တိုင်မယ်ကျွန်ုပ်မှာတင်အောင်ပြောတဲ့အနားထောင်ပြီးတကြီးအိမ်ကိုထွက်သွားတော့တင်အောင်ဤကြောပြင်ကိုကြောပြင်ကိုသာငေးကြည့်နေမိတော့သည်ဒီနေ့ကံမကောင်းပါလား